စံပြေကျွန်းမြို့မကောဝိပဒနာဓမ္မဤတာဤဗရဏနာယကနှင့်ကမ္မထာနာစီယဆရာတော်ဥထမတာရာ10ရက်တလ90ခုနှစ်ညနေပိုင်းစံပြေကျွန်းမြို့မကောဝိပဒနာဓမ္မဤတာဓမ္မယုံကြည်ပေါ်တွင်ဟောကြားဆုံးမတော်မူအပ်သောတနာထက်ဒိဋ္ဌိကပို၍ကြောက်စရာကောင်းပုံတရားတော်အမတ်ရတရားပဲနှလုံးသွင်းခြင်းရရှင်ကိုယ်တော်မြတ်ကြီးရဲ့အလိုဆန္ဒတော်သိပြီးတော့ဘုရားထားတော်မူခဲ့တယ်။ဓမ္မခန္ဓာတော်တွေကိုဆရာလုပ်ပြီးတော့ထိုးထိုးထွန်းထွန်းမယ်။ခန္ဓာဉာဏ်ရောက်သစ္စာဆိုင်အောင်ဆုံးမသွားတယ်။ကျေးဇူးတော်ရှင်ဧကမဟာပန္တိတမဟုတ်ဆရာတော်ဘုရားကြီးရဲ့ဥပနိဒေဥထိတ်ထားပြီးတော့ဒီခန္ဓာဉာဏ်ရောက်အလုံးတရားကိုပဲကျေးဇူးပြုပါလိမ့်မယ်။ဘုရားတို့တရားဓမ္မတွေဒိဋ္ဌိနဲ့တဏှာပဲရင်ကပူကြောက်เสียကောင်းဟုတ်တယ်သောတာပတ္တိမြတ်ကဒိဋ္ဌိပဲတာပဲတဏှာဆားမှမမီပဲဟုတ်တယ်မဟုတ်လားဒိဋ္ဌိပဲလို့ပဲလေးပါလွတ်တာပဲဒါဖြင့်ဒိဋ္ဌိနဲ့တဏှာဖြစ်ဒိဋ္ဌိကပူပြီးကြောက်เสียကောင်းလို့ဘုရားကိုယ်တော်မြတ်ကြီးကသံယုတ်ပါဠိတော်ကြားတော့တတ္တယဝိယဩမတော်တရှမာနောအမတ္တကိသက္ကာယဒိဋ္ဌိဗဟာနာယတတောဘိက္ခုပရိပဇေဒီလိုပါဠိတော်မှာဆိုထားမြန်မာလူရှင်းရှင်းပြောရင်တော့ဦးဇင်းတို့တရားဓမ္မတွေတယောက်သောပုဂ္ဂိုလ်ကတယောက်သောပုဂ္ဂိုလ်ကိုလှမ်းနဲ့ပြင့်မယ်ဆိုရင်ဖြင့်ဤသူအဲ့ကဲတင်တဲ့သဘောနဲ့သူ့ဟာသူအမြန်ဆုံးရှောင်မယ်ဆိုတာတန်တရားရှိဖို့မလိုပါဘူးအကြောင်းမသိလို့စီလိမ့်ထားတဲ့အုတ်ခေါင်းမီးလောင်ရင်လည်းအမြန်ဆုံးနှိမ့်မယ်ဆိုတာတန်တရားရှိဖို့မလိုပါဘူးအေးဒါတဲ့မြဝလန်စုဥခေါင်းမီလာအေးဒါတဲ့ဒိဋ္ဌိအမြန်ရှောင်ပါဘုရားကအမိတ်မရှိဘူးလားမရှိပါဘူးအကြောင်းသိလို့လန်ကျင်မရင်လည်းတဘွားတစ်ခါပဲသိပါအကြောင်းမသိလို့ဥခေါင်းမီလောင်းတာလည်းငိမ့်နောက်ကြရင်တဘွားတစ်ခါပဲသိပါနှခါပြန်သေးရထုံးစံမရှိပါဘူးတဲ့ဒီဒိဋ္ဌိမတန်နိုင်ရင်တော့ဦးဇင်းတို့ကဦးဇင်းတို့ဒကာရမတွေအသေးအကျဉ်းရည်လို့ရပါမလားမရပါဘူးဟေးအယုတ်တောင်းလို့ပုံအောင်အသွေးသမုတ်တရားနဲ့ဟေးညီမြအောင်ကိုပဲယေရှုပြုနိုင်တဲ့တရားအဖြစ်ဒိဋ္ဌိပဲဆိုတဲ့အလွန်ကြီးကျယ်တဲ့သဗ္ဗံဇာနာတိသဗ္ဗညုဆိုတဲ့သဗ္ဗညုတဉာဏ်တော်ကြီးနဲ့ဒီဒိဋ္ဌိအရင်သဗ္ဗံกว่าတဏှာနောက်ထသဗ္ဗံဆိုတာနဲ့ဝိတုဒ္ဓိမေတ္တာဆရာကြီးများကလည်းဘုရားလူသိပြီးတော့ဒိဋ္ဌိပန္နနာဘာနာဒေတနာသောတေနဝုံရှရိတနာသောတေနဝုံရှန္တာနတိဒုက္ခပမုစရိလို့အမိတ်မရှိဘူးလားဒိဋ္ဌိဆိုတဲ့တရားကြီးသတ္တဝါတွေကိုချီနှောင်တုပ်ဖွဲ့တဲ့သဘောမရှိဘူးလားအေးဒိဋ္ဌိကချီနှောင်တုပ်ဖွဲ့ပြီးတဏှာရည်နဲ့မျောလိုက်ရင်ဖြင့်တောင်ကန့်တွင်ညာတော်လေဒီပုဂ္ဂိုလ်မှာမိကိုစရာအာကိုစရာရစရာရှိရလားဩဒါတခြားကြောင်လားကျိုးတုတ်ခံရလို့လားကျိုးတုတ်ခံရဒီကျိုးတာတုတ်မခံရလို့ရှိရင်ဖြင့်ခြေလက်ကတာညာနဲ့တွေ့တဏှာကြီးဘလောက်ပင်စီးတာညာတော်လဲဟေးတောင်ကန်းဆိုတာကိုမိကိုရအာကိုရသူ့မှာမရနိုင်ဘူးလားရနိုင်တာရနိုင်တယ်ဒါဖြင့်ဒိဋ္ဌိအကျိုးနဲ့တုတ်ပြီးတဏှာကြီးမျောတော့ဟေးရေးဆိုရင်တော့ဝဲမရှိဘူးလားရှိမလားဟေးဝဲတဲ့မှာဝဲတဲ့တဲ့တိုင်းပဲဒီကျိုးတုတ်ရုံနဲ့ကျိုးတုတ်ခံပြီးတော့မျောတဲ့ပုဂ္ဂိုလ်ကဦးဇင်းတို့တရားဓမ္မကြီးညာမျက်လုံးနဲ့ကြည့်မယ်ဆိုရင်သူ့အတွက်တက်တာစရာဟေးအချိန်ပိုင်းလေးများရှိရလားဟေးအဲ့ဒီလူကတော့ပြောဝဲလက်နေရင်ပဲရောက်ရမှာအာယုံ6ပါးတိတော့လှန်နေကထိုးလိုက်တဲ့အတွေ့မူကမိုက်ခံနဲ့ပဲမခံရဘူးလားခံရပါဘူးနောက်ဆုံးဝဲလက်ပြီးလှမ်းကျက်မိပြီးတော့ဤနေတော့လေအနေစုနောက်ဆုံးဝิญဉ်ချုပ်သွားတော့လေဦးဇေနုတရားဓမ္မလေအသေးကောင်းဆိုမလားအသေးစိုးပဲဆိုရမလားအသေးစိုးဆိုတာဩဒါဖြင့်ဒိဋ္ဌိကျိုးမဖြုတ်လို့ရှိရင်ဖြင့်အနေစုနဲ့အသေးစိုးပဲဒါဝိတုဒ္ဓိမေတ္တာဆရာကြီးများကမောလွင်အောင်ဥမာနဲ့ပြောလိုက်တာတို့ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးရဲ့ခန္ဓာဉာဏ်ရောက်ဆုံးမထားတာဥစဉ်တို့ရောဥစဉ်တို့တရားဓမ္မတွေမှာခန္ဓာ၅ပါးမရှိဘူးလားရှိပါဘူး။အေးရုပ်ဝေဒနာသင်ညာသင်္ခါရဝิญဉ်ဆိုတာတရားလိုက်စားတဲ့ပုဂ္ဂိုလ်တွေသိပါတယ်တဲ့။အဲ့ဒီခန္ဓာ၅ပါးကရုပ်၅ဒိနဲ့မျက်စိ၄နာ၄နှာခေါင်း၄လျှာ၄ကိုယ်၄
Haraya wutu yo suda da yogdiyabe, no? Eri yogdiyaga, ngāti mesin, yoga tekaya, ngāti na tachala deiti la. Kain tekaya ne deiti ne pao. Dile suya na uzenu de karamari, dumya june chira la, kuku june chira. Kuku june chira, ya, no? Yantare kana ngabao. Nga lebe, nga chive, nga tawe, nga sambe, nga mye lobe. ตะคาละก้าวบ่มาชื่อแต่ซัมเปญหาอีจีตั่วจีเมซื่อ ဒီဝင်းမြောက်เสียအာယုံတွေ့ရင်ဝင်းမြောက်တဲ့သောမနတဝေဒနာပေါ်တယ်เนาะဒီအကြောင်းမသိရင်လည်းစိတ်ထဲမှာအခမသိတဲ့ခါကြတော့တခြားပေါ်တာလားသောမနတဝေဒနာပေါ်တာလားဥပေက္ခဝေဒနာတော့ခံစားတာပဲသူ့ပရမတ်သဘောကဝေဒနာခံစားတဲ့သဘောပဲဒုက္ခသဘောလည်းသူခံစားမယ်ဒုက္ခသဘောလည်းခံစားမယ်ဥပေက္ခသဘောလည်းခံစားမယ်သို့တော့ဓမ္မသဘောမသိတဲ့ပုဂ္ဂိုလ်ကဒီကောင်းစားနေတဲ့အချိန်ကျတော့ငါကောင်းစားတယ
တို့ကတော့မရှိမရှားပါဆိုတော့လေဥပ္ပခာဝေဒနာငါမလို့ဘူးလားကိုင်းတို့လို့ရှင်ဦးဇင်းတို့ဒကာရမကြီးဝေဒနာအတ္တတော့သမနုပ္ပတ္တိဆိုတော့ဝေဒနာကသက်ကာယဟင်းငါဆွဲလိုက်တာတခြားလားဒိဋ္ဌိလားဒိဋ္ဌိပါဘုရားဒါဖြင့်ဝေဒနာအတ္တတော့သမနုပ္ပတ္တိဆိုတော့သက်ကာယပေါ်မှာငါသွားဆွဲတယ်တခြားလားဒိဋ္ဌိဝင်လားဒိဋ္ဌိဝင်ပါဘုရားသက်ကာယနဲ့ဒိဋ္ဌိနဲ့ပေါ့ ဒီလိုဆိုရင်သူရချိုးနဲ့တုတ်တာလားကိုကိုကိုချိုးနဲ့တုတ်တာလားကိုကိုကိုချိုးနဲ့တုတ်တာပါဗျာ။ဒါပြန်ဘုရားဆူဆူကကျိုးဖြီမပေးဘူးလား။ပေးပါဗျာ။ဦးဇင်းတို့ကဥဇင်းတို့ဒကာဓမ္မတွေအဖြီခံရတဲ့တည်းကလားတုံရတုတ်လာတာလား။တုံရတုတ်ခဲ့ပါဗျာ။အေးအလွန်ကြောက်စရာကောင်းတယ်။နော်ညာနဲ့နားထောင်ပြီးညာနဲ့တွေးမှာဩတို့ဖြစ်ရတာညာညာချိုးတာမဟုတ်ပါလား။ဘုရားဆူဆူပွင့်သွားတာဂင်းကသဲမုံအများ
ကျွတ်တန်းဝင်နိုင်တာနော်ဒီဒိဋ္ဌိပင်နိုင်တဲ့ပုဂ္ဂိုလ်တွေကဒါဖရာတဆုတဆုမနဲ့ဆက်လေးတင်ချီကုရိ80ဘိုးကြီးတသိကျွတ်တန်းဝင်သွားတယ်ဆိုတာဦးဇင်းတို့ဒကာရမတွေအမြင်ထင်ပြောတော့ဖရာကေတင်တာတကယ်အစ်စ်တန်းပြောတော့တခြားလားတရားကကေတင်တာလားတရားကြီးဖရာကနိဗ္ဗာန်ကိုယ်တော်ပြောလို့ကိုကိုကိုကေတင်တဲ့ပုဂ္ဂိုလ်တွေကလောက်ပြီးတော့ကေတင်သွားတယ်တရားကဆောင်နေတွေ ဖရာတဆုတဆုမှာ20လေးတင်ချီကုတီ80ဘူဂျီတသိန့်ကျွတ်တန်းဝင်လဲဆိုတော့ဦးဇင်းတို့ဒကာရမတွေကင်းကတဲ့မှုအမြောက်ပွင့်သားတဲ့ဖရာတိုင်းဖရာတိုင်းမှာဒီလိုဝင်နေရတဲ့ကျွတ်တန်းဝင်ပြီးတော့ဦးဇင်းတို့ဟောဦးဇင်းတို့ဒကာရမတွေကြံခဲ့တာဟာဖြင့်တွေးကြည့်တဆုမတွေ့တဆုတော့တွေ့
သို့သောဒိဋ္ဌိပြုတ်တဲ့တရားနဲ့တော့မတွေ့တာအမှန်ပဲမှန်ပါဗျာဒါဒိဋ္ဌိချာချာစဉ်းစားမှာဩတရားရဲ့တန်ဖိုးကအမတန်ကြီးတာပါလားတရားဆောင်တဲ့အတိုင်းလောကကြီးဖြစ်နေတာအဲ့ဒါတရားသဘောမသိရင်ဦးဇင်းတို့တရားဓမ္မတွေအလွန်ကြောက်စရာကောင်းတယ်နော်စဉ်းစားစားနာနော်ဂိုက်တင်ညာဆိုတာကမှတ်သားတဲ့သဘောပဲအဖြူမှအနိမ့်မှအစိမ့်မှဒါမှတမိမှရွှေမှမြို့မှဆိုတာ ဒါတခြားလားတင်ရက်ခန္ဓာလားအေးအဲ့ဒီတင်ညာကိုပဲဦးဇင်းတို့တရားဓမ္မတွေငါမှတ်ထားတာဟောငါတခြားလည်းပြောတော့တာပဲအဲ့ဒီတော့ဒီတင်ညာအတ္တတော်သမနုပ္ပတ္တိဆိုတော့လည်းကိုယ်တခြားလားတက္ကဒိဋ္ဌိလားဟုတ်ကဲ့ဘုရားဘုငါလိုစေနာကောင်းတာရှာစမ်းပါဆိုတာလည်းအလွန်ပြောကြတယ်နော်မှန်ပါဘုရားဘုလူနိုင်တတ်နဲ့ပြီးနိုင်ကနိုင်တာဝင်းမြောက်ပါတယ်သို့တော့ဒီလူတဲ့တတ်နဲ့ပြီးတဲ့ကံနဲ့ထ
ဥစဉ်တို့ဒကာဓမ္မတွေချာတော်ကအလူနောက်ထားပြီးဒိဋ္ဌိအရင်ဖြုတ်ပါဆိုတာတက်သွားရင်ပြန်မကြအောင်လို့ဟေးဒီဒိဋ္ဌိလောက်ကြောက်စရာကောင်းတာလည်းမရှိဘူးဥစဉ်တို့ဒကာဓမ္မတွေတန်မြင်ရလို့မရှိဘူးနဲ့ဘုရားဆူဆူနဲ့လွှဲတာဒီဒိဋ္ဌိကြောင့်ဆုံးပြတ်နော်ဟေးငါစိတ်မဆန်းနဲ့ဆိုတာလေဥစဉ်တို့ဒကာဓမ္မတွေအလွန်ပြောလို့ဆိုလို့မရှိဘူးလားရှိတယ်ကဲဒါဖြင့်ရတာလေခန္ဓာ
ဖြီးတာနဲ့တုတ်တာခရင်ကများတယ်တုတ်တာပါဒီမသိတော့လည်းတုတ်ရဲ့သိပြန်တော့လည်းဖြီးအောင်ဖြီးမှမဟာဆိုပြီးတော့ကျူးစားတဲ့ပုဂ္ဂိုလ်နဲ့အင်းစဉ်းစားကြည့်ပြန်ပြီးတော့ကိုယ့်ကိုယ်ကိုကျိုးနဲ့တုတ်တဲ့ပုဂ္ဂိုလ်ကတုတ်တဲ့ပုဂ္ဂိုလ်ကများနေတယ်ဒါကျိုးတုတ်ပြီးတော့ဦးဇင်းတို့ဒကာဓမ္မတွေအငြိမ့်နေရတာလားတဏှာစီမံတဲ့အတိုင်းကြည့်ရတာလားစီမံတဲ့အတိုင်းကြည့်ရ
အဲ့ဒီတော့ကျူးတုပ်ပြီးတော့တဏှာကြီးမျောတဲ့အတိုင်းမမျောဘူးလားမျောရတာဒီအရှိရလူကအနောက်နောက်ကလူကအရှိသွားကြလာကြမျိုးထဲမှာဟုတ်လားပြပန်းခတ်မြတ်တခါတည်းသွားလာလှုပ်ကိုင်းနေတာဟာဘုဇင်းတို့တရားဓမ္မတွေတဏှာခိုင်းစေတဲ့အတိုင်းပဲဒီကျူးတုပ်ရဲ့ညီထဲမှာမျောနေတဲ့သဘောမရောက်ဘူးလားဒါညာမျက်လုံးနဲ့ကြည့်မှမြင်ပါနော်ပင်ကိုမျက်လုံးနဲ့ကတော့လူဆိုလှုပ်စားမှာပဲအောင်းမိနေတာပဲအဲ့ဒီတော့ဦးဇင်းတို့တရားဓမ္မလေတဏှာကြီးမျောလိုက်တော့ရေရှိရင်ဝဲဆိုတာမရှိဘူးလားရှိဘူးဒီဝဲကအာမောကဒိဋ္ဌောကအဝိဇောကဘောကဆိုတဲ့ဝဲဩဃာကြီးလေးကိုမကြည့်ဘူးလားဒီအဲ့ဒီဩဃာကြီးတွေကလည်းအလင်းကြီးကျယ်တဲ့အတွက်ဒီကျွတ်တုတ်ပြီးမျောလာပြီးဝဲတဲ့ရောက်တဲ့ပုဂ္ဂိုလ်များဝဲလှက်တယ်လို့ပဲမခံရဘူးလားဒီကန္နာသွားကြည့်ပါသစ်ပြက်ကလေးတွေကဝဲလှက်တဲ့အချိန်မှာလဲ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 ပြီးတော့နောက်ဆုံးဝဲကစုပ်သွားတဲ့ဘုမရောက်ဘူးလားဒီမှာလဲဦးဇင်းတို့တရားဓမ္မတွေ၅ပါးအယုံကာမဂုဏ်ဝဲထဲမှာလှည့်ရင်ပတ်ရင်နဲ့ဒီယူပါယုံလန့်ချက်တတ္တယုံလန့်ချက်ကန္နာယုံရတ္တယုံဖုတ္တပယုံဓမ္မယုံဆိုတဲ့အယုံ၆ပါးတည်းဟူသောလန့်ဒီကဒီရောက်ရမှာမထိုးဘူးလားထိုးသလားထိုးပါဘူးထိုးလိုက်တဲ့အချိန်မှာတင့်တဲ့အာယုန်နဲ့တွေ့တော့လောဘလန့်ချက်မိတာပေါ့မှန်ပါမတင့်တဲ့အာယုန်နဲ့တွေ့တော့ဒေါသလန့်ချက်မိတာပေါ့မှန်ပါလန့်ချက်မိတာလန့်ချက်မိမှမသိတော့မောဟလန့်ချက်မမိဘူးလားမှန်ပါဒါဖြစ်ရင်ကုန်းတော့ပဲကျိုးတုပ်ပြီးရည်မြော့ပြီးဝဲလှဲ့နေတော့လန့်ချက်မိရတော့ဦးဇင်းတို့တရားဓမ္မတွေမူကမိုက်ကနဲ့ပဲဝဲလှဲ့တယ်လို့လန့်ချက်တန်ချက်ကိုခံပြီးတော့နောက်ဆုံးဝဲစုပ်တယ်လို့ပဲဒီပုဂ္ဂိုလ်ဟာဒီမြုပ်ချင်းတော့မရောက်ဘူးလားရောက်သွားတာစဉ်းစားနာအမတန်ဘုရားတဆုတဆုကိုပွင့်မှာကိုယ့်ဖြစ်စုကိုတည်တာနော်နို့မို့ရင်ဦးဇင်းတို့တက္ကမကြီးကိုယ့်ဖြစ်စုကိုမတည်တဲ့အပြင်ကိုယ့်ဖြစ်ကိုကိုပြောပိုက်နေတာဗျာအဖြစ်စုမတည်လို့ပြောပိုက်နေတာအဲ့ဒီတော့လောဘလန်ချက်မိကြတော့ဦးဇင်းတို့တရားဓမ္မတွေတခြားလားပြိတ္တာလန်းလားဟေးဒေါသလန်ချက်မိကြတော့တခြားလားငရဲလန်းလားဟေးမောဟဆိုတဲ့လန်ချက်မိတော့တခြားလားတိရစ္ဆာန်ဖြစ်တဲ့လန်းလားဟောဒါကြောင့်ဘုရားကလူသသိမ့်သိလို့သူတိတယောက်ပြန်မရောက်ဘူးกว่าအကုန်အပေလေးပါရောက်တာပဲဆိုတာဒ
ဒီလန်ကျင်းလွတ်ပြီးပိုးရတဲ့အတုပါနဲ့လန်ကျင်းမိပြီးပိုးရတဲ့အတုပါခင်ဗျားတို့ကိုယ်တိုင်ပိုးခဲ့တာလေတွေးကြည့်လန်ကျင်းလွတ်တဲ့ပုဂ္ဂိုလ်ရှားမှရှားလိမ့်မယ်နော်မှန်ပါဟင်မရှားဘူးလားရှားပါဟေးဒါဖြင့်လောဘလန်ကျင်းမိသေးတော့တခြားလားပြိတ္တာလန်းဒေါသလန်ကျင်းမိသေးတော့တခြားလားငရဲရောက်တဲ့လန်းမောဟလန်ကျင်းမိသေးတော့တခြားလားတိဋ္ဌာန်ဖြစ်တဲ့လန်းလား မောဟလန်ကျင်းမိသေးတော့တခြားလားငရဲရောက်တဲ့လန်းလားဒါကြောင့်ဘုရားရှင်ကိုတော်မြတ်ကြီးကလူသသိန်းသေးလို့လူတယောက်ပြမယ်ဖြစ်ဘူးကွာနတ်သသိန်းသေးလို့နတ်တယောက်ပြမယ်ဖြစ်ဘူးဆိုတာအဲ့ဒီကျိုးတုပ်ရဲ့နဲ့တခါတည်းရည်မျောပြီးဝဲလှဲ့ပြီးလန်ကျင်းမိပြီးသေးသွားတဲ့ပုဂ္ဂိုလ်တွေကများလုံးလို့ဦးဇင်းတို့တခါဓမ္မလေးသူပ္ပတိဆိုတာဟာအခွင့်အလမ်းအပြည့်စုံရတဲ့သာသနာတော်ကြီးနဲ့ကြုံ
干地奥电缆也为了要下西地了。为了嘛没要有人路的干嘛的缆接门路户了。路多的时候大家弟弟表演是路啊把一下为把母的现在比他哪里阿爸爸嘎都路家那都嘛啦弟弟表演过没路被你把路把一下帮干弟弟就表了。但那个江南部也多大把地面。弟弟的背的弟弟的危机在地拉巴马达的背的等到他们的迷惑呢哎我那为大家叫马一路可能等等你也多大问题的这叫你的迷惑的不拿我的那路呢应当不大背后来我那阿爸有干部工不要那么背的弟弟背不背一起的哎大家叫培养个咦因为老师我告诉你我弟弟也想说的我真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 的但那讲那的，别离话落吧。如果的别离话要是的，地气会大大。他讲乌镇路，乌镇路在干的嘛哩？没地动啊，没路大了。乌镇路啊，别没收入吧？地嘛没地呗，别路路别路路路别路路烂地呗，做啥嘛没地哩？好啦，哎，没路大他。葫芦大那那就比了，这个地气就干过，白买奶奶。嘿春节没事收满来呢没够下了不要去路不够住呢了对的。过没来的地地说的哎就都看你了来闭眼片地就没表表皮肤一级的。地就没表演看到了那一点表皮我的要妈。我的要的是蓝天比比的你住地住呢就我没说了。看过不啊没压着不压住的路不啊没当压给的说的。该安乐东家路来的，阿爸用干木工地糊的，伊为了嘛地地啊，表白样样，他看嘞巧他来的，对，地不古嘛，伊老家面那边，买哩大呢，他面那西瓜呢，好点路天涯多嘞，他吃了为了你的啦。好了，那叫吃了不要紧啊，啥从文大呀，花面路，地地就看哩，就在咱们做的，俺们当古龙男的表多啦，喏。哎哎你的不要过了没有你能记得的马路拿到心里走了。你弟弟就不记得了你个。我弟弟就不记得了他们也不得拿到出来了。都难得记得了你不哭。哎都过了那边的设备了就在那边说你得拿到都熬年多马的。难得记得不过难得记得了吧。你弟弟的熬年多的心片。也要也不啊嘛顾都嘛顾啊闹表路呗见不见不你的呀都嘛比送也比他撇的对也不那么些也没去没有那么要多没有那么要多三个人在这边都没到了多嘛了也大家弟弟就比看的不啊呗媳妇啊没顾了不挂啊老总看的不啊是的啊老年呢多大把我出来那这就一个比赛多大把我这不完呢都得要不完嘛让大家比不然你把三拿呗这就来那我都不完呢不然你把三拿呗哎大家你弟弟就不完片我现在我的家的妈你当年呀哎都没谈呢现在我没事都没晒呀他们到我的他把挂我我弟弟没打了没事我的弟弟没比分呢弟弟多少年哎老我都当刚就为了被离把子了
但别里吧，要人看下路边这些烂稀泥了，不稀糊呀，看下路多紧哦。这切克里的大来都我们稀糊呢。不要过了年纪，不要吃点那些啥米鸡的，别也都看。后面出现过来，我不要吃点那些啥米，我不一定把啥那吃。别的也蛮么好玩的，的别都看了好呀。工厂么工路不要了，看不老季节的都看来说了。我在路上干了嘛哩？我们路地里头土窑弄路啦，哎，表你呀了，这个人啊老偏，哎，地表的呀哈，啊弄下的喏，有啥嘛？都弄下的。我说地里表不呀个，你懂你是的，弄的就刚刚新那嘛没偏的。我那个表的路个地里表你跟那你是。东尼西的英国都巴黎的马蒂的家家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 家阿波尼亚那皮大个，阿土的布吉奥基耶伊，阿贝尼亚那皮大个，德玛耶伊，属于第一东西咪西乌拉西啦。哦，皮尼东尼嘛，达文白呢过来的，加德玛伊个地，果然真假阿美伊个呢，疫苗阿美伊个都，他叫每年布尼亚亚乌亚加德玛布嘛，第二是龙地的黑，那皮阿个过尼罗安娜娜米罗尼罗安娜娜多大吧？把我干娘的那些的都会救济吧的这个呀马云安南的面的路没标呢那不要不这样的路地的时候哭那不能都会嘛拉比的无人路的话无人路的阿拉玛的能刚刚将电笔的这地用的不白买奶奶收买奶奶的某个时候的不要用的对啊那片哎地瓜把他们比路就当我们不啊的就这这个就算一样的那把牛肉来做了，人家没水果做了，他家也喂你那个冰水给啥，都把送的，看那看那的漂亮，喏，都把个脑子都拿干地皮了，先不要白里半三片，地当那几下，哎，人家的水冻大了嘛，拉，当那一年不得比小多，哎，古多片白里半三多皮，地看那送给脑看那面了。第六下路对我呀，看下路路没听的啦，路不喏。这天么累的，一直老吃下高盐饭的，就是啊，一特别大碗么鸡也那边，奥米木给啥么样呢？不，吃下高盐对么？特别个古大碗鸡也那，一奥米木出来，当然么喜欢的，但是要来南京那蛮多人去，哎，你给我拿蛮厉害的，他妈家伙，路的加工多的不够啊。我们今天穿的也大了，没新的不呀？水果多的也大，没新的呢。员工穿的也大了，新的不？不单身啊，都还在读下大学，那时候光讲不打架，身材不个一级的。后来不是讲的对你的那哈，你哪的路多个？哦，你看那个呗，那对比考的路个，我说那个，我说那个干的嘛的？哎，那对考的，哎，他妈，没来吧？我说那就都比一。哎，等那有苗比回来比了，南京比比，你住你住要嘛呗？妈妈的。你内地票你个白买奶奶表奶奶嘞，俺们当下人哦。这给来啥嘛？哦，这给个下来吧啦。说了，乌镇路那的话，乌镇路的干了嘛？你他妈二月的姑娘对呀啦，他下岗叫对呀啦，喏，对呀啦，见呀啦，他就嘛见哪里嘞？他这点不够不进嘞。在先生那故事了，收马比你的第二位为记。不要你在聊天下对的不够喂。当年要没富。嗯，为了家的路啊，我那八百多走了嘞，地皮也大那么，就掌握也没不够。不要你住的人东南的，你帮你这老子了，看住了你的不要这样嘞，地不够，住你的没那边的百姓的不上嘛。那他不呀？都比外国那边，那你家住啊？古北个大屋没几了好吗？啊，过那边了五百个那楼单，我皮皮的，你啥的我，那啥的我，别人都嘛，叫谁包的？
ပါအကူကျင်တဲ့စိတ်ပေါ်လေဆိုတာမလာဘူးလားမလာပါဘူးခင်စဉ်းစားနော်ဒါဘုရားဟုတ်လားပြစ်ပြီးတော့ရာဇူပြိပင်သာကျွင်းကြီးတို့အေးတိုင်းကြီးမှာဝိလူဝံကြောင့်တရင်တုံနေတော့ကပိလူကြီးမှာရှိတဲ့တောတော်နာမင်းကြီးကသားတော်ဘုရားဘူးကျင်နေသားတော်ဘုရားရဲ့တရားနာကျင်နေဆိုပြီးတော့အမတ်တယောက်အချမ်းရံတစ်ထောင်နဲ့ကြီးဆိုတော့တာပဲမှန်ပါဘုရားဝိပြီးတဲ့ခါတည်းသူတို့ဟုတ်လားကိုကျူးကိုလှုပ်ပြီးတော့
ยันดาဖြစ်သွားတော့လေကိုယ်ကိစ္စပဲကိုယ်ဆောင်ရွက်တော့တာဘေးအဲနောက်ဆုံးကာလုတ္တရာကြီးတင်ရတယ်ဆိုတာလည်းဒါသူ့စတ်တူအရှင်းအရှင်းသာပုံပြအေးနောက်ဆုံးရှင်သာနာဆိုတာဒါဘုရားလိုက်ပြီးတော့ဘုရားဖြစ်အောင်ကိုရီးလက်ရောက်ပို့တာလေသူပဲဗျမှန်ပါဗျာအေးဆန္ဒအမှတ်ဖြစ်ပြီးတော့အချမ်းရတထောင်နဲ့ဘုရားသွားပေးရင်မှတ်တာဟိုရောက်သင်္ကန်းဝတ်တယ်ဆိုတာလေဒါဘာမှတန်ကြာရှိစရာမဖွားဘ
ကဲဘုရားတရားလည်းသူနာမယ်ဆိုတာတော့အတူတရင်သုံးပါတော့ဗျာဘယ်မနာဘဲတော့နေရဘူးသို့တော့နာနာပြင်းနာညာတော်လေအေညံတဲမှာကိန်းသလားမကိန်းလားခင်ဗျားတို့ကခင်ဗျားတို့တွေ့ကြည့်မကိန်းပါဘူးဗျာရှင်သာနာနာမည်ဆိုတို့ခက်တယ်နော်ဒါရှင်သာနာကတာရကမှန်ပါဗျာဗရဏကဦးဇင်းတို့နဲ့တော့ဦးဇင်းတို့တရားဓမ္မတွေဒီမိုးကုတ်ဓမ္မကြီးလာဖွင့်လာတာ ဟင်းနှစ်ပေါင်း၂၄နှစ်လောက်ရှိပြီနော်ဟင်းတချို့ဆိုနှစ်ပေါင်း၂၀ကျော်လောက်ကိုပဲဒီတရားကိုမပြတ်နာပြီးတော့အားထုတ်နေတဲ့ပုဂ္ဂိုလ်ကြီးရှင်ညာတော်လေတရားတော်မမိရင်ရှင်သာနာဖြစ်ပါပဲဖြစ်ပါပါဘုရားကိုစမ်းမောင်ဟုတ်ပါဘူးဒါဟိုနှိကြပြီးတော့နှိကြပြောတာမဟုတ်ဘူးဟိုတာရကကိုပြပြပြီးတော့ဗရဏဟိုဖွားခဲ့တော်ကိုပြနေမှန်ပါအဲ့ဒီဖွားခဲ့တော်ကကြည့်လေ ကွာပါလို့ဆိုတော့ဟိုမှာသူ့အရင်ရောက်နေတဲ့ရှင်သာရိပုတ္တရာတို့ရှင်မောကလံတို့မြင်နိုင်မြင်နိုင်ပေါ့ဗျာ။ဟောဘုရားဖြစ်အောင်လိုက်ပို့တော့တော့ဒီကောင်းတယောက်ထည့်ရ။ဘုရားဖြစ်လို့ခူးစားနေတာကတော့ရှင်သာရိပုတ္တရာပဲမောကလံပဲငော့ကထည့်ကစောင်းကချိတ်ခါ။ဟမ်။သူတို့ကောင်းနဲ့မပတ်သက်တဲ့အလုပ်တွေ။ငော့လည်းထည့်တယ်စောင်းလည်းချိတ်တယ်ဆိုတော့သူတို့ကောင်းအလုပ်မှာမဟုတ်ပဲ။ဟုတ်တယ်မ
ဖျားကိုတော့များကြီးစဉ်းစားကြည့်လိုက်တဲ့အခါကျတော့ငါဖျားရှိဆုံးကြွတမ်းဝင်ဘူးသူအိန္ဒြေကနှုတ်ဟာဘက်တော်တာစစ်တာအိန္ဒြေကနှုတ်ဘယ်နဲ့ကြောင့်အိန္ဒြေနှုတ်လို့ဆိုတော့တရားသဘောမပေါက်တော့အိန္ဒြေနှုတ်တာပေါ့ဒါအိန္ဒြေနှုတ်တယ်ဆိုတာတရားသဘောမပေါက်တော့ကိလေသာဖွဲ့ပေါက်ပြီးတော့ဘယ်နဲ့သူတော်ကောင်းကြီးတွေမြင်ကြီးညိုရမယ်စားဟမ်သူ့မှာငေါကတိတ်ကစောင်းကချိတ်ကလောက်ရန
ချင်းလုံးဝမရှိတော့ပါပါရှိသေးလားမရှိပါဘူးဗျာကဲအဲ့ဒီတော့ဦးဇင်းတို့ဒကာဓမ္မတွေခင်ဗျားဟောဒီမှာတချို့ရိတ်တာတီးတွေကဟောဝတ်နေတဲ့သီလရှင်တွေရှိတယ်ဘသူရဲ့ဘယ်ဝါရဲ့လို့မပြောပါဘူးဟုတ်လားနောက်ဝတ်တဲ့သီလရှင်တွေလည်းရှိနေတိုင်းနာတာပဲသူများမကတာအကြောင်းမသိရင်မနာရတာသူတို့တော့ဒီမှာတခါတဲ့ကိုဟင်မလီရတာဆိုနေတကယ်တရားအရတာအလွန်အပြည့်ဝမညာစဘူးတော်တော်ကိုသူတို့မှအကျိုးပေးတန်နေဟုတ်လားအလွေတကူလေးနဲ့ခင်ဗျားတို့ကြီးကြီးလင်းလင်းပြပြသားသားစက်တွေလည်းမကောင်းကောင်းအောင်ဒီဘုန်းကြီးကလည်းကြိုးစားတယ်အဖွဲ့ကလည်းကြိုးစားတယ်တရားကိုယ်ကြီးလည်းဟူမထအောင်ဟာနှစ်ပေါက်ခေါ်တော့မထရအောင်ခါမှန်ပါဒါတော့ဒီဦးဆောင်မောင်ကြီးက
ကိုရတထောင်းစီတယ်နော်ဆရာတော်ကြီးတရားပွဲမှာကဲအဲ့ဒါလေးနားလိုက်တာလဲဘွားကြံနေတာပါဖြစ်တုံးပြီတော့မှန်ပါဘုရားဟမ်ဘွားကိုစဉ်းစားဦးဆုံးတယ်တင်းကြီးလို့ဒီလိုသောဆုံးဝင်တာပဲစံတာလို့စဉ်းစားစဉ်းစားတည့်ပြုတ်ကိုတော့လာထားဟုတ်လားဟိုနောက်မှာဝင်တဲ့ပုဂ္ဂိုလ်စဉ်းစားငါစဉ်းစားကြည့် ဘာပြုတ်နေပါလိမ့်မယ်သူတို့ကတလောက်ဆိုရင်တော့ရလောက်ကိုကောင်းပြီဖဲ့နေတာပေါ့ကွာနှစ်ပေါင်းဟောဒီတဲ့သူတို့ဟုတ်လားမအောင်စုံတော့မသိငီတို့မဆန္ဒတို့ဆိုအနှစ်20လောက်ရှိပြီဟိုမသိငီတို့မဆန္ဒတို့ကတော့ရှိတယ်မှာရှိမှာမအောင်စုံကတော့အနှစ်20လောက်ဘလူ့ဘွားတွေကလာအထုံနေတာဆင်းရှင်းပြောရင်အနည်းဆုံးဆန်ကနေရှိတဲ့ပုံကိုယ်တွေကဒီထဲမှာရှိတယ် ဘာဖြစ်တယ်ဘာဖြစ်ဟမ်သူများပြင်မရှုနဲ့ကိုယ့်အပြစ်ကိုရှုကြဘာဖြစ်နေဖြစ်အင်းဒါစေတနာနဲ့ပြောတာနော်မှန်ပါဗျာအပြစ်တင်ရင်လို့မဟုတ်ဘူးပြင်ပြီးတော့မှန်ရင်ပြင်ဖို့မှန်ပါဗျာမှန်ရင်ကြိုးစားဖို့မှန်ပါဗျာဒါပဲဦးဇင်းတို့ကတိုက်တွန်းနေတာအခုတော့လုံးတာလုံးနေတယ်ဆိုတော့ လုံးရင်လုံးရင်တခြားတခြားကြာတော့ဘုံများလို့အဲအတက်ကကြည်လာလေးလေးကံကောင်းမွေးညာကလေးလာရင်ဒီတက်ပို့ဆူသွားမယ်နော်ခုကံအားကောင်းလို့ညာအားကောင်းလို့ကျူစားကြနေတဲ့ပုဂ္ဂိုလ်ကြီးကဒီလားရှင်နေတယ်အဲခုဥစားကဘယ်နေတယ်ဆိုဒီဘုံကြီးကလည်းခုအချိန်နေရမယ်လို့ကြီးကလည်းမေတ္တာရထားတာနေဒီလူနဲ့အသက်90ရှိပြီတခါမှလည်းသူမပြောဘူးပါဘူးက ဒီတခါတော့သူနဲ့ထူးထူးလေးလေးပြောတယ်ဆိုပြီးခိုင်ဘဲမှကြွားဘူးလေလို့နေကြည့်တော့မှဇာတ်ထုတ်ကပေါ်ပေါ်လာအတက်ခါကြည့်တယ်ဟိုဘေးကနေကြက်ကသူတို့ထဲတော့မသွားပါဘူးသူတို့သွားဘူးလာဘူးနေဘူးထိုင်ဘူးအကိခါကြည့်တော့အဲသူတို့ရဖို့သိမ့်မလို့ဟုတ်နှစ်ယောက်စီပြောင်းနေပြောင်းတက်ပါမတည်ဘူးဟဲ့ဒီဇာတ်ထုတ်တွေကပေါ်လာဟဲ့ဒီတရားတာကိန်း ခန္ဓာ၅ပါးကိုယ်လေခန္ဓာ၅ပါးဆိုရင်တော့ဟိုဒုက္ခရောက်နေတယ်လို့ကျင်မတည့်ဘူးဆိုတဲ့ဟုတ်ကုန်မို့ဘူးကိုရှင်းစမ်းတာလို့ပြည့်ဟွန်းသူကအရင်ရောက်တာငါနောက်မှရောက်ဆိုတာငါမမြင်ရမဟုတ်ဘူးအဲသွားကုန်တော့တခါတည်းစဉ်းစားဒါတကယ်စေနာနဲ့ဦးစင်းကတော့ကိုနမရီကိုသမီးလေးတွေလို့သဘောထားပြီးတော့ဩ ဒီပြင်လူတွေကမြို့ထဲကသာသာတာယီသမီးစီပါးကြီးတို့လောကကြီးတိုင်းနဲ့ရှုပ်တို့တိလာရှင်နေမှာပဲဒါဒီမှမရှိဘူးမရှိရင်တရားပူကင်းရတယ်တရားပူကင်းအောင်လုပ်ရမှာကတော့တရားပူကင်းသလားမကင်းဘူးလားဆိုတာတို့ကသူတို့သိဆုံးဘူးဟုတ်တယ်မဟုတ်လားအဲမကင်းတော့ဘုန်းကြီးကလုပ်တော့ဒီဘုန်းကြီးကရက်ဆက်တယ်ဆိုတာဖြစ်လာအမှန်ကတရားတော်ကိုအတိုင်လုပ်တာပါဘာသူကူမှ ပုဂ္ဂိုလ်ကြီးအာဃာတကြောင့်လုပ်တာမဟုတ်ဘူးမှန်ပါဗျာဘုန်းတော်ကလည်းဦးဇင်းပြောခဲ့ပါတယ်ဟုတ်လားဟိုရှိရတဲ့တဲ့နှောင်းကလည်းနေဂျိုးခဲ့တယ်အဲဒီဂျိတ်တာကဦးဇင်းတို့ဒကာဓမ္မဒီဖုန်းကြီးတစ်ပါးနဲ့လုံးလို့မရဘူးဗျာမရပါဘူးဗျာဘယ်ကလာဘုန်းကြီးကအခုအကြောင်းကနေလို့မကြွားလို့ဇော်ဝါဘတလောက်ခါမှမနေဘူးတလာမျိုးနှစ်လာမျိုးအလွန်နေခွန်ရတဲ့ပတ်ဆယ်ရက်ပေါ့ဟုတ
ကိုမကူပြင်းဖို့ရဝင်မလေးကြပါနဲ့ကိုမကူပြင်းဖို့ရဝင်လေးရင်တော့ဖြင့်အမှန်တန်ကြောက်စရာကောင်းတယ်တစ်ချက်တင်းသွားရင်ရမလာတော့ဘူးတစ်ချက်တင်းသွားရင်ဒီသာနာနဲ့ကျုံမှုဒီလိုဆရာကောင်းနဲ့ဆုံမှုကိုမတောင်းနိုင်တဲ့ညာနာရဘူးညှို့လင့်ချက်မရှိ ဘုเจ้าခဲကြီးတဲ့ခြားတာကတောင်းထွင်ရပေါ်စရာရှိတယ်လို့ခြားတော်ကိုယ်တိုင်မိတ်ရှိတယ်။အေးဒါကြောင့်ဦးဇင်းတို့တရားဓမ္မတွေတလောက်တန်ဖိုးရှိတဲ့အခါခွင့်မျိုးပါ။ခင်ဗျားတို့ကိုယ်တော်ပြောလို့သိမ့်ဒီအချင်းတရားပေါ့ဒါသိဝန်တရားမဟုတ်ဘူး။ရှင်းရှင်းပြောအဲ့ဒီညာလီခင်ဗျားတို့ဒုက္ခရောက်တယ်။ညာနေဝိုင်းနေတယ်။တကယ်ယရနာရှိကဒီမက်ခင်ဟုတ်လားတရားယရနာရှိ။ဒီယရနာရှိရမှာခင်ဗျ
်
ဲ့ဒါကြောင့်ဥစဉ်ုံတက္ကရမကြီးအေးခုပြင်းချင်းရှိတော့ပြင်မှာတော်တော်ကြာကြမှာအပြင်နောက်ကြရင်အသေးကဥသွားရင်တော်ကြောက်เสียကောင်းတယ်နော်တော်ကိုကြောက်เสียကောင်းတယ်အဲဒါကြောင့်ခုရှိသမျှရှိဒါကြောင့်တချို့လည်းဥစဉ်ပြောပါတယ်ဟောတိလရှင်ဝတ်တယ်နေကဟုတ်တယ်အဲဆန်နေရနေရထင်တယ်နော်ဟုတ်ပါတယ်တော်ဥစဉ်တို့တိလရှင်ဒီအားလုံးရှိတော့ငါပြောလိုက်ဘာလဲဆိုတော့ဒီထက်နေပြီးအကျိုးများစေခြင်းနဲ့နေပြီးတော့ဘာမှအကျိုးမရှိဆိုတော့သူတို့အတွက်လည်းတော်ဝင်လေးတယ်နော်အလူခံပုဂ္ဂိုလ်စားတယ်အလူခံပြီးစားတဲ့ပုဂ္ဂိုလ်တွေဖြစ်တဲ့အတော်ဝင်လေးစရာကောင်းတယ်အင်းဘာဖြစ်လို့လဲဆိုတော့ဒါဘုရားကိုယ်တော်မြတ်ကြီးကိုယ်တိုင်ကအေးဘောဆရာတော်ဘုရားကြီးအောင်အေးအလူခံစားရနော်အတော်ကိုကြောက်စရာကောင်းတယ်မစားတတ်ရင်တော်တော်ကြောက်စရာကောင်းတယ်မနေတတ်ရင်လည်းအလုံးကြောက်စရာကောင်းတယ်။ဘာလို့ပြိဿသမုပ္ပါမနေ့ကပြောသလိုပေါ့။ဉာဏ်လုံးဘောကပြိဿသမုပ္ပါနာနှကောင်းလျာကိုမနောဘောကပြိဿသမုပ္ပါရက်တဲ့လူမှမရှိပဲ။အဲ့ဒီရက်တဲ့ဒီခန္ဓာစက်ကလင်းနေတာကမရက်တဲ့ထင်မှာ။ဘေးကွနောပြောတဲ့ဟုတ်လားစိတ်ဒုပ္ပတိရောမကောင်းတဲ့စိတ်ဒုပ္ပတိဒါဖြစ်နေမယ်ဆိုရင်ဘုရှိသောမရှိဟဲ့ရှိဓမ္မလက်တော့ဘဘကြီးထတဲ့နော်ဘယ်တော့ဆင်ပါလဲဆင်နိုင်ဘူးဒါကြောင့်သီလရှင်ဝတ်တဲ့နေ့ကဥစဉ်ကပြောလိုက်ပါတယ်ပုဂ္ဂိုလ်အရာတော့ဥစဉ်ကဘယ်သူမှမထားအားလုံးပဒံနဲ့ထားဆိုတော့စိတ်ကံရာတော့မကြော်ခဲ့ဘူးကြော်လို့တော့မဖြစ်ကြော်ရင်တော့ကြော်တဲ့အတိုင်းပဲတိတိကျကျဆောင်ရွက်ရမှာပဲဒါဟုတ်သီလရှင်လေးဟုတ်တန်းတန်းဝီသီလရှင်ဝတ်တဲ့အချိန်ကအားလုံးသိအောင်ဆိုပြီးတော့ဥပ္ပိသက္ခနာကိုသူတို့အဖွဲ့ကဟေးတင်းဟုတ်လားစီမံထားတဲ့စီကံချက်ကိုဖတ်ခိုင်းပြီးတော့မှဟုတ်လားပေးလိုက်ကြရပြောတယ်အဲ့ဒီတော့ကိုကြည့်လေဟိုထွက်သွားတဲ့ပုံကိုယ်တွေကသူတို့စီကံရကျော်သွားကြဟုတ်လားမာဝနာသိဉ္စီဆိုတာလည်းစီကံရကျော်သွားတယ်မာယူရီဆိုတာလည်းစီကံရကျော်သွားတယ်အမှန်သူတို့တလအတွင်ပြန်ရမယ်ဆိုထားတာဟုတ်မူတလမှာမကားပဲတချို့ကနှလားတော့မကားဘူးအဲ့တော့ဘယ်လို့မတတ်လဲစီကံကကျော်သွားရင်တော့ဦးဇင်းတို့အနေနဲ့မတတ်နိုင်ဘူးဘေးကွတော့ပြောလို့စီကံเนี่ยဘောင်းဝင်အောင်ကတော့တချို့လာပြီးရှောက်တိုင်းဟာဒီလိုဘောင်းဝင်အောင်နေပေါ့ဟုတ်လားဒီလိုဘောင်းဝင်အောင်နေတော့ဘယ်လို့မှဟုတ်လားကုညီနိုင်တယ်လို့ကုညီမှာပေါ့စောင်းရှောက်နိုင်တယ်လို့စောင်းရှောက်မှာပေါ့ဒီလိုပဲပြောတာဘောင်းလွတ်သွားပြီဆိုရင်တော့ဒါအဖွဲ့အစည်းတခုဟာစီကံနဲ့ထင်ရတာနော်ပုဂ္ဂိုလ်အနေနဲ့ကဥစဉ်ကရှိတဲ့အခါရှိတယ်မရှိတဲ့အခါကများဒီစီကံမှာမရှိလို့ရှိရင်နိုင်ဘယ်သူကလာထိန်ဟမ်ကိုသာသနာကြီးဟာဝိနည်းသိက္ခာပုဒ်ကြောင့်ဒီသာသနာအသက်ရှင်နေတာဒီသီလဆိုတဲ့ဝိနည်းသိက္ခာပုဒ်တာမရှိရင်ဒီသာသနာသွားပြီဒီမှာလည်းမိုးကုတ်ရိတ်တာဆိုတာကအားလုံးပဲဟုတ်လားမြို့ထဲတွေကရှောက်ပြီးနားလာတဲ့ပုံကိုယ်တွေဒီထက်မှပါကြပါတယ်။ဘာတော့ဘုတ်တော်ပြောဒီမှာတဖြည်းဖြည်းတိုးတက်လာတယ်ဆိုတာဒီခေါင်းဆောင်ကလည်းရှေ့ကအွားဖြောင်းနောက်ကလိုက်တဲ့ပုံကလည်းဖြောင်းလို့လားဒီအစင်တန်းကကိုစားမောင်။ဒါပြေးသွားတာ။ခေါင်းဆောင်ကလည်းဖောင်းမယ်နောက်လိုက်ကလည်းဖောင်းမယ်ဆိုရင်သွားပြီ။ဟုတ်လားနောက်လိုက်ကဖောင်းအောင်တော့ခေါင်းဆောင်ကတည့်ပြီးရင်ရာသေးတယ်။အဲ့ဒါကြောင့်ဦးဇင်းတို့တရားဓမ္မတွေဦးဇင်းတို့လူကြီးလောက်ရတာမလုပ်ချင်ဘူး။ဒီတဲ့မှာတိလာရှင်နဲ့မှာဥဆုံးကိုသူတို့အဖွဲ့ကနေတောင်းပြီးသူခဏမလုပ်ရှင်ဟာမလုပ်ရှင်မရှိပါနဲ့ငါလည်းဒီလိုပဲဟုတ်လားသူမြေဖြစ်နေနေရတာအလုံးစိတ်ချမ်းသာလူကြီးပြင်တဲ့ကကိုကတော့ပြောလို့စေနာနဲ့ပြောရင်ပဲဟင်ငါမလို့ကွက်ပြောသလားဆိုတာလာခြင်းလာပြန်တာဘုရားစေတနာနဲ့ပြောတာကိုပဲငါမို့သူ့မို့ဆိုတဲ့ဘယ်ဒီဒိဋ္ဌိပြုတ်အောင်ဟောနေတယ်တရားပွဲချင်းဒီစိတ်သာတဲ့ဒိဋ္ဌိကတောထားနေတယ်ဆိုတော့ဟင်အလွန်ရှင်းစရာကောင်းတယ်။ဘုပ္ပုကဟောမရှိပါဘူး။ခုစီကံလုပ်တယ်ဆိုတာကဥစဉ်တို့တရားဓမ္မကြီး။ဒီဓမ္မပေါ်မကိန်းလေ။စီကံလုပ်ရတာ။ဘုရားသာသနာပရမ15နှစ်15ဝါပိုင်းမှာဝိနည်းတိတ်ကဘုတစ်ခုမှမရှိဘူး။ဘာမှကိုမပြင်းညာ။ဒီသာသနာအသက်ရှိဖို့ရာကိုဘုရားကဝိနည်းတိတ်ကဘုပြင်းညာရင်တော့ဖြင့်သာနာတတန်းဘုရှိတယ်ဆိုတော့ရှင်သာရိပုတ္တရာကလျှောက်တော့အချိန်မတန်သေးဘူး။နောက်ဆုံးပရမတ်သိက္ခာဘုရားပေါ်လာမှာဗျာဝိနည်းသိက္ခာဘုတခုပြီးတခုပြင်းညာလာတာ129သောသိက္ခာဘုဒီမှာလေရိတ်တာဒီတော်ငါးစားတော်ကဘာမှစီကံမထားဘူးတခုတည်းပဲစီကံတာ
ยามไม่ผิดเนี่ยผิดยังไม่ได้อ่ะถ้าเป็นอุเซนก็เปลี่ยวแกให้นอกไปบ่ปลุกล่ะแล้วสรุปสีกันไม่ลุกหรอกไม่อยากหรอกบางสิสีกันผอดได้อยู่จังสีกันพอล่ะโหสีกันก็นอนเปลี่ยวหรือไม่ผอดตรงอ่ะเฮ้ยเมนูยามไม่ผิดเนี่ยถ้าอุบริยะตะเช็ดแท้ไปกว่ายามไม่ผิดปี้ได้ไปกว่าเตียวเนี่ยเตียวเตียวตะบ่อนี่ยามเช็ดเสียแล้วไม่สิเอาแต่หมดล่ะเอ้กูรอนี่หลุเพ็ดตัวแล้วปกกุยยาอุเซนก็ตะหนา เขาจะตลกดำบุษีเดียร์เนี่ยตุยบีโร่โอ้เดียร์ตัวบ่ไม่ยากเลยนะอนาคตหนาบ้างที่มาเขาเดินลาลาบาลีอ่ะบาจะบอกว่าเดินลาสาบ้างบามาแล้วพี่เราด่าแล้วไม่บอกจารีตายาบีมันเตะตัวเห็นตัวอยู่บ่เขาเดินบ่ละโอ้ที่ไหนจะมียาเนี่ยเดินลาบ้างแล้วพี่เราบอกว่าขมยามยาสาวันนี้ยี่ปีสูงอยู่มาที่บุญยาเดินลาลาบ้างขมยาดูที่สูงไหมเอาละถ้าสุดแล้วละอุเซียกงลุงพี่เราถ่ายละเอ้ กูสีดงเนาะที่พงษ์เนี่ยเอาชุดตัวไม่ใช่ยังดีธรรมะยิ่งตายยิ่งอ่ะเพื่อเอาอภิรักษ์ที่พงษ์เนี่ยบ้านใช่ที่พงษ์อันนี้ดีดอกเฮ้ก็นอนเบลูเป็นเต็นท์ดอกเล็บปกุปเป็นบีดอกเต็นท์ดอกเล็บปกุเนี่ยสักคำถามว่าไม่ใช่แต่ตอนแรกเนี่ยอุเซนเขาล่ะเอ้เจ้าเต็นท์ลูกเสียงพอดีธรรมะยิ่งตายยิ่งสังเสียวพูดอย่างปรีดาเป็นงานที่เราใส่ปีอ่ะอุณหภูมิสี่ พายุรุ่นเลยสุดหรอโอ้ทะเลาะกี่ตัวมาจู่จับบังกาลเล่าไปหรอเงาคุ้มสีวิสุดหรอเดี๋ยวจะยี่อ่ะพายุไปยี่พายุกู้ตัวมาจู่เลยพิมพ์ยูมาขันไหนนี่หรอรู้ไปสองวิมไซนี่รู้กูรู้ผู้รู้ยี่เอวีรู้กูรู้หลายหลายกูดีชินีที่ยาวหลายเลยสุดแล้วเล่นด่าอุจันุตระการมาดีที่เด็ดใจไหมเฮ้ยนี่หรอถ้าพายจังลงเลยโอ้เชียร์เราจีสุพยาจีสุเชียร์เรามาจีสุถ้าพยัญชนะนี่แล้วไม่รู้ด้วยจ๊อ กูบอกเดี๋ยวมึงเล่าเนี่ยทำมั้งอ๋อที่พยาบาลนั่นเนี่ยจุ่มที่เชื่อธรรมะเนี่ยตัวอย่างเราดูมาที่รู้ที่เนี่ยนี่เลี้ยงยาละบาลาที่อันเนี่ยที่ยังมีจิตสุดาอันนี้ส่งมันส่งสูบีดอที่อันนี้เป็นโลกเอริดอุเซนุตระการมาเรียนเนี่ยที่ยิ่งละคนนี่เลยทุกที่ที่ละชิ้นเนี่ยที่ยิ่งมาเอาละอันนี้คนนี่เลยปกติพี่เอริดอเดียกเก่งอุซาสันมาอุเซนธรรมะพี่เยอะกันธรรมะแต่ไม่เยอะกันแต่ไม่ ถ้าชูซาสิจิบางทีเราจะรู้จักมาที่บ่ตีว่าอยากขำมาอากูมาอากูอยากเมียด้วยมิสุยตัวกูยิ่งตาวเดียเจ้าธรรมะด้วยกูกูด้วยกูตัวกูเนี่ยน่ารักเส้นสายบ้านเนาะที่ลูกเสียกองตีวยาอุจันทร์ดูดการมาลีชาลีลีชาลีลีถ้ากูเสียธรรมะมูลกูพยนต์เดือดรู้ไม่ชูเนี่ย โอ้แต่ช่วงตามยันยันเนี่ยเขาเทนี่ดูเอ็ดนี่เนี่ยความเรียบร้อยดีแต่พวกนี้เนี่ยดีเพี้ยกูเสียไปแล้วมั้งฮะแต่ช่วงนี้จะวันนี้เป็นอะไรเนี่ยติมเพชรดอกอะไรเสียงพี่ที่นี่รู้มาเชิงกงเงินจ้าวพี่ฮะฮะนะผู้กำเนิดดีเลยได้ไหมตลอดเราเรียนที่ราชินีลองจีจันเนี่ยจีนอยู่บ้านนี่เราเดียกเก่งมากเลยเนาะเพื่อนเนี่ยผู้อเมริกามาจีบว่าไปเราสั่งเราคงอยู่ เราก็สามองเลยจีเลยนะเนาะผู้เสียเราปูนกูพอละไก่โอ้ถ้าผมใจทายไม่ตรงผมกูพอเนี่ยลงเนี่ยเนี่ยลงตัวผมเขาจะมูละเอ้ยดีดอโอ้เสียเราเดียพลอกที่สั่นเฉดเลยสุดละถ้าพยายามเดียเอ้ยถ้าดูเดียปกุลีโอ้ตะเกียจจู่จันดูตะเกียจยานัยเนี่ยสุดละพิบบาสีดอกยังคงต้องมาพยายามเลยที่มาอุ้งตะการเลยโอ้จีจับบาสีดอก ถ้าเดียร์ดีเจ็บดีดอกก็นอนเปล่าก็รู้สึกว่าเอาเงี้ยมาสิดอกสูบดีดอกอันนั้นสินะเนี่ยอุจันทร์จูซานเอริดอกอุจันทร์จูซานอะไรเซบุมงเซบุมตีนาชินีจูซานอุจันทร์จีน่ะเอาคนอเมริกาคนนั้นมาด้านไหนมิท่าวะสว่างมิสิโน่ตัวดีเจ็บมาเนี่ยดีเจ็บมีดีการชูรูมาโตดารีอารมณ์อุจันทร์ตรีเบียร์คนอันเดนมิสิเดเดเบียนดอมาดีการชูบิสิเดลู กูยังมองเสียรู้ว่าเขาดูอะไรเนี่ยเขาเดินมาแล้วกูมาดูเดียวมึงลงไหนนี่เพราะอะไรที่ยิ่งในบิดีการชูรู้เสียเนาะที่เป็นเพื่อนสีดำมาบ่อเอ็งอับเสียดายเลยตัวเองอับเสียดายกับผู้มีอันนั้นเนาะถ้าอย่างอุเซียนเฮ้ยปุ๊กุยอะประตูเนี่ยมาเรื่องมันเอาไม่สิ่งอย่างนี้อุเซียนเอาชัวร์เลยไปงั้นตามวันอยู่อะไรจีเก็บไปยาวจีเก็บไปยาวนี่หรอถ้าลูกอย่ามาเลยเจ็บปวดเลยมาท้าทาย
มองดูดิบกูจ้ะรอช่อฮะโหบกูฮะตินฮะสิไม่ผิดกูตะโจ่รอเปล่าเลยอะกูมาสานะตุ้ยพี่อ่ะตั่วฉันบาละพั่นนะงาตัวละตะมี้อี้ซุงขึ้นเลยรอตัวละเวลาละ 好了，屋里个叫别出来，地屋里你那么欺负，屋里对俺你没出来，地屋里你那样，你吧，我说你了，当然了，我故意别骂我，好点没啦，别读也别话也都没不，阿龙哥，我这样了，他那边的，他那边的，就没地的，不过是不当的哪里，哎，大家，我说你，我说你这个阿妈的，大家把那什么，那讲带上，你别话那个，我先生呐，话别多。 พระกูรมญาติตัดต่อเทศะเตียนนาราผู้อริยะดูละกองจีนี่เนี่ยเสร็จสรรนี่อ่ะล่ะเอริปู่ผ่องเดซูรอ๋อโดดีละชินนี่ผ่องตาเลยอะเป็ดไม่สู้ตาบูโหตะคาตะคาเลยเตียตองวีก็ยาบาดิมามาเตียอ๋อโหเตียละตัดต่อเทศะนี่พะยามามาเตียกูรอป้องอะเตียละตะเกอริยะตะเกอโบละอโจอมอรีอะเลยาจังกว่าตะเวยาโซเดปู่กูจีนี่เนี่ยป้องอ่ะ พี่มากูเชิญเราสิล่ะอู้โหเตียก็อารมณ์ลิ้นเนี่ยป่ะเนาะกูจำเอาอ๋อตะกั่วเนาะเตียตะวันเนี่ยกูเว้ยตะเกจูซ่าเนี่ยกิษัตปี้บาดิเอ็ดตะหลอกที่เชียร์ร้อยสีนากันเนี่ยอารมณ์แท้เนี่ยบาดิเอริรอไม่ติดลูกกูเซนูตะการะมานี่ดาตําผู้ติสิจินโลบากูยะเนี่ยตําผู้กูติพี่รออ๋อโดมาดีลูกเพียงมั่วบัวตําเนี่ยจะช่องลงมาตะจิงตะคามาโดไม่จုံเกวฮะไม่จုံบูรอ ที่อจุงนี้จုံบิอสงนี้สงบิอล้วยนี้ล้วยอ่ะใต้เน่นน่ะป่ะอจุงนี้จုံบิอสงนี้สงบิแล้วตะเข็ดอากุยาเสกกูยาสิชินุน่ะพ่นเปียวเนี่ยกูชินซานน่ะจีนี่พระยาตาปริณีมันซานตัวอะตู่มาบ้าไม่ผิดนอกซ้องกูอนอเปียวตาวุฒิจีอ่ะจองนี่เป้ยพี่เนาะญีรอนอนันดาชื่อเด้เฮ้ก้อนตาจีนจีกูอ๋อกูรอจีไม่จั่วอูล่ะจั่วอ่ะกูตาวุฒิจีอ่ะกูรอดิกูตัวจ้องมันน่ะดิดีกองจีเปิ่มมาทาบาเนี่ยซ้อมมาบ่าวกวนเม็ดบ่าอ๋อ
ဗဗီဓမ္မအနတ္တကွာကဲခန္ဓာငါးပါးအနိစ္စတရားကွာဟဲ့ခန္ဓာငါးပါးအနတ္တတရားကွာဟောတာသူလည်းရှုနေတာမြင်သားပဲဘုလည်းတို့ဟောရသေးလားရှင်လေးလေးလည်းရှုနေတာမြင်တဲ့လောက်မြင်ပါတယ်ဗျာမမြင်ဘူးလို့ဥစ္စာမပြောရပါဘူးတဲ့ဘာလို့လုံနေတဲ့တရားတရားနဲ့လုံနေတော့ချိန်ကြိုက်တဲ့အခါမြင်တာပေါ့တို့တော့ဒီအနိစ္စမြင်ရင်အနိစ္စအဆုံးရှိတယ်အနိစ္စနိဗ္ဗာန်မြင်ရပါဘူးအနတ္တမြင်လို့အနတ္တအဆုံးဖြစ်တဲ့နိဗ္ဗာန်မြင်ရပါဘူးအခုတော့အနိစ္စမြင်နိုင်မြင်နေသူ့မှာကြောက်စိတ်ပေါ်တယ်ဒါရင်းများပျောက်ပြယ်သွားရင်ဘာအကူရမလဲဆိုတဲ့ဟောအနတ္တလည်းတခါလည်းအတ္တဝင်လာဒါပါလို့ဆိုတော့ဦးဇင်းလူတို့ကဓမ္မကြီးတရားနာမှုကဘင်းဟောတဲ့ပုဂ္ဂိုလ်ဘက်ကမချူရင်းများတော့နဲ့နာတဲ့ပုဂ္ဂိုလ်ဘက်ကမပြည့်စုံဘူးမပြည့်စုံတော့သူဒိဋ္ဌိကမစင်ဘူးမစင်ဘဲနဲ့သူကတော့မင်္ဂလတက်ပြီးတော့အလုလုနေတယ်ဆိုတော့ဘယ်ကလာပြီးသူ့မှာအနိစ္စမြင်တဲ့အနတ္တမြင်တဲ့ကြောက်စိတ်ပေါ်တာရဲ့အကုသိတ်ပေါ်တာရဲ့ဆိုတော့ဒါကြောင့်တို့ဒေလရှင်တွေထိုင်ကြည့်ခန္ဓာကိုယ်ကတော့ဖောက်ပြန်လာတဲ့ပစ္စည်းတွေဆိုရင်အနိစ္စနဲ့ဒုက္ခအနတ္တပဲသူကြားချင်ဆီအဲ့ဒီကြားတဲ့အချိန်မှာကြောက်စိတ်မပေါ်ဘဲနေဝင်းမြောက်တဲ့စိတ်ပေါ်လာရင်တော့ကိုယ်မှာဒိဋ္ဌိအတိနဲ့ဆင်းနေဆုံးဖြတ်မှန်ပါဗျာအဲ့ကြောက်စိတ်ပေါ်မယ်အာကုစိတ်ပေါ်မယ်ဆိုရင်တော့ကိုယ်မှာဒိဋ္ဌိအတိနဲ့မဆင်းသေးဘူးဒါချိန်ထိုးရမယ်လေကိုယ်ကရှင်သာနာတာရကယူပြီးတော့ကိုယ့်အတွက်အကျိုးများအောင်ချိန်ထိုးရရှင်သာနာကတာရကသူ့ဟောဖို့ကမဟုတ်ဟောမဟုတ်သူ့အတွက်ကအရေးကြီးပါအဲဦးဇင်းတို့နဲ့တော့ဦးဇင်းတို့တရားဓမ္မတွေကအရေးကြီးတယ်ဒီတော့ညာနာကြီးတွေကအနိစ္စဟောလို့သူပြန်ရှိအနတ္တဟောလို့ပြန်ရှိမြင်တိုင်းဒီစိတ်ကပေါ်တာသူ့ဘုသူ့သူမားတာသူမသိဘူးဟောအတူနေတာနော်ဖခင်နဲ့နှစ်ပေါင်း၄၀နေတာသူမားတာကိုမသိပါဘူးသူမားတာသူမသိလို့သူ့မှာနှစ်ပေါင်း၄၀ကြာနေတာဒီတော့ကိုယ်တော်ပြောဖခင်ကလည်းပြိဋ္ဌိဘံစမ်းသွားတော့စိတ်ဓာတ်ကကြာပြီးတော့မှဟောညီတော်အနန္တဖွားဘက်တော်နေတော့ဖြင့်သူဖြင့်နန်းတော်ရဲ့အတူနေခဲ့တာဒီပုဂ္ဂိုလ်စီသွားမှတော်မယ်ဆိုပြီးတော့ကောသမီသွားတော့ညီတော်အနန္တကိုရှောက်တော်မှာညီတော်အနန္တအကဲခတ်တယ်။ဟောဒီပုဂ္ဂိုလ်လောက်တာနေတာဒိဋ္ဌိကမပြုတ်ဘူး။မှန်ပါဗျာ
ဒိဋ္ဌိမပြုတ်ခွဲနဲ့လုံနေလို့သူ့မှာကွန်းတော့အချိန်နာကြတယ်ဘုရားကမောင်ပုံဆောင်တတ်ဆိုလူရကိမရောက်တာပဲဟုတ်ကဲ့ပရိသတ်မိတာပတ္တဣတရေငားရံရတဲ့ပုဂ္ဂိုလ်ကြီးညီတော်အနန္ဒာဒီအချိန်မှာတိတ်ပြီးတော့သာနာမှာကျေးဇူးများနေတဲ့ပုဂ္ဂိုလ်ကြီးပဲဟုတ်လားဘိဓကသုံးပုံဆောင်တဲ့ပုဂ္ဂိုလ်လည်းသူပဲဣတရေငားရံရတာလည်းသူပဲအဲ့ဒီတော့ဦးဇင်းတို့တရားဓမ္မကြီးဒီပုဂ္ဂိုလ်ကြီးစီရောက်တော့မှာဩညီတော်အနန္ဒာစဉ်းစားလိုက်ငါရှင်မင်းတရားလားအားထုတ်နေတာဒိဋ္ဌိကမပြုတ်မပြုတ်တာကလည်း तू ကခုဖြစ်ရှင် तू နားမလဲဟိုသူများဖြစ်ရှင်ပေါ်သွားပြီးတော့ तू ကဒေါသဖြစ်လိုက်ဟုတ်လားအဲဘောနောရှင်သာရိပုတ္တရာမြင်လဲဆိုအင်းသူတို့ကအင်းဘုရားဖြစ်ကမှလာပြီးတော့မလူညာလူဆိုတာလေးကအင်းဒါငော့တယ်ထိတ်တယ်စောင်းတယ်ဆိုတဲ့ဒေါသပေါ်ပြန်ဒိဋ္ဌိဒေါသယော့နေတာအဲ့ဒီတော့ဦးဇင်းတို့လက္ခဏာမကြီးစဉ်းစားဤတော့ဤတော်အနန္တအကဲ့ခတ်ပုံအလွန်အချိုးတည်ဒီပုဂ္ဂိုလ်ကလည်းဝိပဿနာလာလုပ်နေတာတဲ့ဒိဋ္ဌိကမပြုတ်ဘူးဟောဘာမပြုတ်ဒိဋ္ဌိမပြုတ်ဘူးအင်းဒိဋ္ဌိအတိဉာဏ်ကိုမပြုတ်ဘူးအတိဉာဏ်မပြုတ်ဘဲနဲ့အပွားဉာဏ်နဲ့လုပ်နေတော့သူကရှေ့နောက်မလွဲဘူးလားလွဲလွဲလို့မလို့သူနှစ်ပေါင်းများစွာကြာဒီတော့မှဩသူဒိဋ္ဌိအတိဉာဏ်ပြုတ်အောင်ဘုရားဟောတော်မူတဲ့ကိစ္ဆာရဏအနွယ်ဖြစ်တဲ့ညာတပါးတတ္တရာဥစီတာပြုတ်ခန်းဟောတော့တာမှန်ပါဗျာသူ့မှာကတတ္တရာကဝင်နေတာမှန်ပါဟုတ်လားသူပြောတဲ့အတိုင်းဆိုရင်တော့ပေါ့ဗျာဟုတ်လားမြင်တိုင်းမြင်တိုင်းအနိစ္စလည်းမြင်တယ်အနတ္တလည်းမြင်တယ်မြင်တဲ့အချိန်မှာသူ့မှာကြောက်စိတ်ပေါ်တယ်အာကုစိတ်ပေါ်တယ်ဆိုတော့ကြောက်တယ်ဆိုတဲ့ကဘယ်မဲ့ခင်မှမဟုတ်ပဲဒေါသကြီးအာကုတယ်ဆိုတော့လည်းဒိဋ္ဌိဒီတော့ဝင်တဲ့မဲ့ခင်ကိန်းသေးတယ်အင်းဟာဘယ်လောက်နာမှန်ပါဈေးစားနှစ်ပေါင်း၄၀ဟိုတရားအထုတ်ပြီးမဲ့ခင်မကင်းရင်ဦးဇင်းတို့တရားဓမ္မတွေတိတ်ကြောက်စရာကောင်းတယ်နော်ဟိုမထုတ်တဲ့ပုဂ္ဂိုလ်မကင်းတာထားမထုတ်ပါမထုတ်ပဲဘယ်မဲ့ခင်ကင်းလေအထုတ်တဲ့ပုဂ္ဂိုလ်ကတခြားကင်းရမှာလားမဲ့ခင်ကင်းရမှာဒီဒီမဲ့ခင်မကင်းကလေးကကို့မှာအာကုစရာအစ်စ်ကိုသူမသိတဲ့အတွက်ခန္ဓာရဲ့ပြန်အာကုစရာဩဒီခန္ဓာရဲ့အာကုစရာတွေကကိုသားမောင်စဉ်းစားကြည့်ဟမ်ရှားလေလွဲလေပေါ့ဗျာမရှိတဲ့နေရာသာသွားရှားနေဟုတ်နဲ့အိစာတဲ့သူအာကုရှာနေတယ်ဆိုတော့တွေ့เสียရှိသေးတယ်။မရှိပါဘူး။ဟိုအနတ္တတဲ့အာကုရှာတော့တွေ့เสียရှိရတယ်။မရှိပါဘူး။ဒီအိစာမြင်တဲ့ညာအနတ္တမြင်တဲ့ညာဒီညာကိုအာကုရမယ်ဆိုခန္ဓာတော့အာကုလား။မှန်ပါဘူး။ gain ဦးလည်းခင်ဗျားတို့ထိုင်ကြည့်ခန္ဓာကတော့အာကုရှာမရှိဘူးဆိုတာသူကပြောပါလိမ့်မယ်ညာတဖြတ်ဖြတ်နဲ့လဲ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 ပြီးတော့ဟမ်မပြဘူးလားပြ။အိစာတဘောအနတ္တတဘောသူကပြဟုတ်တကယ်အာမကိုတိုက်တာ तू ပြောနေတာပါလားမှန်ပါဟောဒီလူညာကကောင်းချိန်လိုက်အောင်မှန်ပါအခုတော့ तू ကဟိုကပြက်ပြားလေးလေးဟင်းဒီတိုင်းတာဆိုရင်ခဲ့ရကြည်ဟောခဲ့ရကြည်ဆိုတဲ့ကိုဟာ तू ကခန္ဓာနဲ့ပြန်အာကုရှာမှန်ပါဗျာဒါဖြင့်ခန္ဓာပြတဲ့အတိုင်း तू ကကြည်တာလားတဲ့ तू ကြည်ချင်တာရှားနေတာလား तू ကြည်နေတာဟင်း तू ယောဂီတွေလည်းသတိထားမှန်ပါဗျာခန္ဓာပြတဲ့အတိုင်းညာကောင်းချိန်ရမှာဝိပဿနာဒါဆရာတော်ကတိကျရှင်းရှင်းလေးလို့ပြောဆုံးမပေးတာခန္ဓာပြတဲ့အတိုင်းညာကောင်းချိန်ပါกว่าကိုကြည့်ကျင်တာဆိုင်ခင်ဗျားတို့ဥပန္နနာမဟုတ်တော့ဘူးဟုတ်ပါဘူးခင်ဗျာဒါသိချစဉ်းစားအဲ့ဒီတော့ကိစ္ဆာနာຫນွယ်ဖြစ်တဲ့ယဟန်တပါးကိုဘုရားကိုတော်မြတ်ကြီးတတ္တရဥစေတာဖြုတ်တဲ့ဟိတိပရိစ္ဆသမုပ္ပါ6တော်ရတန်းပုံကိုမနေ့ကဦးဇင်းတို့ပြောခဲ့ပါတယ်မျက်လုံးဘောကတန်းပုံနားဘောကနှာခေါင်းဘောကလျှာဘောကကိုယ်ဘောကမနောဘောကတန်းတဲ့ပရိစ္ဆသမုပ္ပါမပြောဘူးလားပြောပါပါခင်ဗျာအဲ့ဒါတခြားလားခန္ဓာစက်လေတာခန္ဓာစက်လေတာအေးအဲ့ဒီခန္ဓာစက်လေတာမသိဘဲနဲ့သူကဘောနောပြောလို့ဝိပဿနာအနိစ္စမြင်ပြီးတာပဲအနတ္တမြင်ပြီးတာပဲဆိုတာအခြားစုပြောတာပါမှန်ပါဗျာအချိန်ကြီးမပါပါအမှန်ကတော့ဒီခန္ဓာပေါ်မှာဒီခန္ဓာစက်လေတာသိမှဦးဇင်းတို့တရားဓမ္မတွေတခြားဒိဋ္ဌိစင်မှာလားတက္ကာဒိဋ္ဌိစင်မှာလားအေးခန္ဓာချင်းကပြိုင်တယ်လားတခန္ဓာချုပ်ပြီးမှတခန္ဓာဖြစ်တာလားဒီတခန္ဓာချုပ်ပြီးမှတခန္ဓာဖြစ်တာနော်တခန္ဓာချုပ်တယ်ဆိုတဲ့ပျက်စီးတယ်တဘောပြောတာပေါ့ပျက်စီးတယ်ဆိုတဲ့ကခိုင်တယ်မြဲတယ်တဘောရှိသေးလားဒီခိုင်မြဲတဲ့တဘောမရှိဘူးဆိုတဲ့သတ္တရဒိဋ္ဌိစဉ်းသွားတယ်ခိုင်တယ်မြဲတယ်တည်တယ်တန့်တယ်ကုတယ်ပြောင်းတယ်ဆိုတဲ့တဘောတွေရှိသေးလားအေးဒီနေရာမှာပေါ်တဲ့တရားဒီနေရာမှာချုပ်တာမျက်လုံးပေါ်ပေါ်တဲ့မျက်လုံးဝิญဉာဏ်ဟာဉာဏ်စိတ်ကလေးဟာဒီပေါ်တဲ့နေရာချုပ်တာပဲปรมัตถุญีติมาช่วยနိုင်ကြောင်းနိုင်တဲ့သဘောရှိရဲ့ဝင်းနဲ့ကဝင်းတာတဲ့စိတ်ကလေးပေါ်တယ်ပေါ်ပြီးချုပ်သွားတာဝင်းနဲ့တဲ့စိတ်ကလေးပေါ်လဲပေါ်ပြီးတော့ပါတော့အဲချုပ်သွားတာပဲဒါကြည့်ရင်ခ
chokin chok twa nya do le naw paw me ti ya do wa jesus pyu de taw ma shi bu la o myin lu lu chin ma myin kin ya lu chin na la myin pi ma lu chin o da phyin myin de na ma la chok nya do le lu chin de dhamma la tu a paw kwin pi ke o da phyin dhamma paw da dhamma paw man ti dong ga tet ka de di sin dhamma chok ta ti lai do tatara de di sin chok twa de dhamma ga naw paw de dhamma ko jesus pyu bon ti do o seira de di sin le da le ko ma ta ဘောလာရင်တော့ဥစဉ်တို့တရားဓမ္မလေးဒါကြောင့်မင်းကဥစဉ်ပြောလိုက်တယ်ဘောတာပန်တိဘုရားအင်္ဂါ၄ချက်မှာသပ္ပရိတသံတေဝသောတပတ္တိအင်္ဂါတတ္တမသာဝနာသောတပတ္တိအင်္ဂါယောနိသောမနတိကာယသောတပတ္တိအင်္ဂါဓမ္မနုဓမ္မပရိပတ္တိယသောတပတ္တိအင်္ဂါ၄ချက်မှာဆရာဓမ္မအချက်ကလက်ချက်သပ္ပရိတသံတေဝနဲ့တတ္တမသာဝနာဒါပုဂ္ဂိုလ်သတ္တဝါစိတ်သုံးနဲ့ပရိစ္ဆသမုပ္ပါသစ္စာဆိုင်တဲ့တရားတွေဟောနေကြတဲ့ကဒါဆရာတော်ဘုရားကြီးဘက်ကပြည့်စုံပြီလားပြည့်စုံပါဘူးဥစဉ်တို့နဲ့တကွာဥစဉ်တို့ဒကာဓမ္မတွေဘက်ကယောနိတော်မနတိကာယအရေးကြီးတယ်မနေ့ကလည်းပြောတယ်ဒါအရေးကြီးလို့ထပ်ပြောတယ်လို့မှတ်ပါဓမ္မနုဓမ္မပရိပတ်တိဆိုတာယောနိတော်မနတိကာယဆိုတာကတရားတော်လားမတိုင်ခင်ဟိုမှာကိုချင်းချင်းပေါ်ဗျာရေချောင်းနောက်ချောင်းဒီအမျိုးမျိုးပြောနေတော့ပရိစ္ဆသမုပ္ပါဆင်လန်းပြောနေတာမှန်ပါဘူးကိုကိုခန္ဓာတွေကဓမ္မဆက်တယ်တဲ့သဘောကိုသုံးသပ်တဲ့သဘောရှိရဲ့မရှိပါဘူးအဲမရှိဘဲနဲ့ဖြတ်စုဝင်ထိုင်ဓမ္မပြောလိရန်ဖြစ်လေကြာဓမ္မပြောလေရန်ဖြစ်လေဖြစ်ကောင်းမငြိမ့်နိုင်အဲ့ဒီတော့ဦးဇင်းတို့တရားဓမ္မကြီးတရားမထိုင်ခင်မှာအေးတဏှာကြီးထိုင်မယ်ဆိုရင်7မိနစ်လောက်အနည်းဆုံးကြိလေတာတခါလေနှင်းနေသဘောနဲ့ဒီပရိစ္ဆသမုပ္ပါမမြင်냐တော့လေဩ6တော်ရမှာဒီလိုဓမ္မဆက်လင်းနေတာပဲလို့နှလုံးသွင်းပြစမှာဒါသိအရေးကြီးတယ်ဘုံဓမ္မဆက်လင်းနေတာသိသွားတယ်ကြိမ်နေသေးဘာလို့ဆိုတော့ဒါကြိလေတာကိုအသိဉာဏ်နဲ့အဝေးကိုနှင်းနေဓမ္မအပွားညာမထည့်ရောက်ပါအသိဉာဏ်မရှိရင်အပွားညာမထည့်ရောက်ပါအေးဒီတော့ခန္ဓာစက်လေပုံသိတော့မှာတက္ကလေးပြီးစင်းသွားဩမျက်လုံးဘောကဒီလိုကျေးဇူးပြုတတ်တယ်မြင်လို့လိုချင်တယ်မြင်နာရစက်ကူတွာရလိုချင်နာကမနှောတွာရအာဆွဲလန်းနာကလည်းမနှောတွာရအာထုတ်တာကလည်းမနှောတွာရဒီအာယုတွာရတိုက်လို့ပေါ်တယ်ခန္ဓာစက်ကိုဆိုလိုသည်35 40လုံးရတဏ္ဍပုံမှန်နမိတ်၄ချိန်ရှိတဲ့ခန္ဓာကြီးကိုပြောနေတယ်လို့မယူနေဟုတ်တယ်မဟုတ်လားအဲ့တော့ဒီခန္ဓာစက်လေရာသိလိုက်ရင်ဗေဒိဋ္ဌိရှင်ဒေကာယဒိဋ္ဌိမရှိဘူးလားရှင်အဲ့ခန္ဓာတွေကကြိုင်းပြီးပေါ်လာတာတခန္ဓာပြီးမှတခန္ဓာပေါ်လာအေးဒါဖြင့်တခန္ဓာချုပ်ပြီးမှတခန္ဓာဖြစ်ရဒါဖြင့်ချုပ်တာသိတော့ဗာဒိဋ္ဌိရှင်အေးချုပ်တဲ့ခန္ဓာနေနောက်ပေါ်မဲ့အတိတ်ခန္ဓာကိုကျေစုပြုပုံသိတော့ဗေဒိဋ္ဌိရှင်အဲ့အဲ့ဒီလိုခန္ဓာစက်လေရာကိုအချိန်ချင်းအဖန်ဖန်မမြင်ရတော့လေပဲခန္ဓာနဲ့ညာနဲ့မတွေ့နဲ့။အော်ခန္ဓာကိုယ်ကြီးကဒီလိုဓမ္မဆက်တင်နေတယ်သဘောပဲရှိတာပဲဆိုတာ။ချက်ချက်နှလုံးသွင်းပြစမ်းမှာ။ဒါယောနိတော်မနတိကာဆိုတာဒါလမ်းရှင်းနေတာ။လမ်းရှင်းပြီးတော့မှခေါ်တော့ပြောလို့ဥပဒနာလို့လို့တော့အမိုက်စုပြီးသားဆိုတော့ဟောလာစူးစမ်းမောင်ကြီးမိရှုတော့မိချက်ဆံတစ်ချောင်းနဲ့တခါတည်းပြီးတော့မှာပေါ့ဗျာ။ဟိုအမိုက်ကမစုဘဲနဲ့ဟိုနေရာနဲ့နဲ့ဒီနေရာနဲ့နဲ့ဆိုမိချက်ဆံတာကိုယ်စရာရှိတယ်အမိုက်စင်စရာရှိပါ။အဲဒီမှာလည်းနှလုံးသွင်းမှုကအမိုက်စုတာနဲ့တူတကယ်ခန္ဓာညာရောက်အလုပ်လုပ်တာကိလေသာမရှိတာနဲ့တူပါပါဗျာအဲဒီလိုတာကျူးစားသွားရင်ဦးဇင်းတို့တရားဓမ္မလေးရှင်သာနာသောတာပန်နဲ့မဟုတ်ပါဘူးတရားဂံမကအနာဂံမကယန္နာတိဖြစ်တယ်ဆိုတာသူ့ဝတ္ထုเจ้าမှာမလာဘူးလားလာပါဗျာဒါဖြစ်ရင်ဒီတရားပဲဦးဇင်းတို့ရောဦးဇင်းတို့တရားဓမ္မလေးကျူးစားရင်ပထမတမက်ဆိုတဲ့ဒိဋ္ဌိပြုတ်သွားအောင်အေးရှင်းလင်းသွားမယ်ဆိုရင်ဖြင့်ကျူးပြီသွားတဲ့အတွက်ကိုင်းရည်တဲ့မျိုးစရာရှိသေးလားညီမမမျိုးရင်တောင်ကန်းတွေ့တယ်နော်ဝဲနဲ့ကိုတွေ့စရာရှိရဲ့လားဝဲမှမတွေ့ရင်နှမ်းချက်ကိုမိစရာရှိရဲ့လားဟောဒါဖြင့်ကိုအကြီးကိုသိပြီးတော့ဩတို့ကိုတန်ဖို့ကိုသိပြီးတော့ဘုဇင်းတို့တရားဓမ္မတွေကိုမတဲ့အမကိုပြင်နိုင်အောင်ကျူးစားပါနော်အမကိုလည်းကြောက်အောင်ကျူးစားပါအမလည်းမပြင်းရင်အမလည်းမလုံရဲဘူးဆိုရင်တော့လူရခီးအပြစ်တိုင်မရောက်နိုင်ဘူးအမမပြင်းလည်းမျောလန်းနဲ့မြုံလားအမမရောက်ရင်လည်းခင်ဗျားတို့ဆန်လန်းမတွေ့ဘူးဘုရောရှင်ဆန္ဒရှင်ရောက်လာညီတော်အာနန္ဒီနာတိဟူသောဟေးကလျာဏမိတ်တာဆိုတဲ့တပ္ပိတာတန်သေးဝါနဲ့တွေ့လိုက်လို့သူ့မှာမဲ့လေးတန်ရသွားတယ်ဆိုတော့သူ့ဝိတုကြောင့်အထင်ရှားတယ်အေးတာကတာရကပါဗရာဏကဦးဇင်းတို့နဲ့တကွာဦးဇင်းတို့ဒကာဓမ္မဒီတလောက်ကောင်းတဲ့ဆရာသူဆရာမြတ်ဆရာမွန်ဆရာကျော်နဲ့တွေ့ပြီးတော့တကယ့်တရားသူတွေနဲ့တွေ့ရင်သားနဲ့မကိုတိုင်ဒီဒုက္ခဆုံးနိဗ္ဗာန်မဲ့ညာနဲ့မတွေ့ရရင်ဖြင့်အနာကြီးနာပါမယ်နော်အေးအနာကြီးနာပါလို့တစ်ချက်တိမ့်တိမ့်သွားလို့ရှိရင်ဖြင့်ပြန်ပြီးတော့အဲ
ที่ว่ามีอย่างเสียสายเสียมีได้ล่ะไม่มีบุกวนเนาะเปียวนั่นเจมีเนาะโลภะนั่นเจโทสะนั่นเจโมหะนั่นเจปิดตัวเองเนี่ยคราวนี้มยุลั่นผิดตัวတော့มาเอ๊ะถ้าจองที่ขันธ์เสร็จเลบุงอจริงๆพามาท้องตาပြီးတော့ဒါตริปทานะตริปทานเก่งအောင်ลงပြီးတော့နှလုံးသွင်းပြီးတော့มาတခါတည်းခန္ဓာညာရောက်အလုလုတော့မယ်ဆိုတော့အဲပေါ်ရရှုမယ်ဆိုပြီးတော့ဒါခန္ဓာเสร็จเลบุงစောက်ကြည့်ခန္ဓာပြောတာကဒုက္ခသစ္စာသိတာကမေကသစ္စာသိတာကသမုဒယနောက်ဒုက္ခသိတာကဟောဒါဖြင့်ခန္ဓာညာရောက်ရင်သစ္စာလေးချက်ဒီဆိုင်တဲ့ဖြင့်ဒီပုဂ္ဂိုလ်သွားတာမှတီးမှာလေရှင်းရလားရှင်းလဲရှင်းပြီးရနိုင်လဲရှင်းပြီးတော့ကြအောင်လို့